မပေးဘူးတတိယလို့ရှိရင်အလာကိုမွေးတဲ့သူလည်းမရှိဘူးမိဘမရှိဘူးဘိုးဘမရှိဘူးအလာမှာတာသမီမရှိဘူးဇနီးမရှိဘူးဝလမ်ယကုလဟူကုဖဝန်အဟဒ်အလာနဲ့ဂုံရီလူဆိုတာမရှိဘူးအလုံးရှင်မြတ်ကအဲ့ဆမတ်ဆမတ်ဆိုတာကဘာလဲလူတွေဒီကနေပြီးတော့မှပျော်လင့်နေအရှင်မဟုတ်ဘူးလူသားတောင်းတမှုကနေကင်းစင်နေအရှင်ဖြစ်ယုံကြည်ချက်ယုံကြည်ချက်အမတန်ရဲ့ကြီးတဲ့အလုံးရှင်မြတ်ကိုကျွန်တော်ကအလာမလက်ရှိတယ်လို့အလုံးရှင်မြတ်ကနော်အလုံးရှင်မြတ်ကငါတို့လိုမျက်လုံးမဲလို့နော်အလုံးရှင်မြတ်ကငါတို့လိုပါသက်ရှိတယ်လို့ယုံကြည်ချက်မှားပါရင်ပိုင်းပျက်စီးသွားပြီဒုညမှာလည်းဆုံးရှုံးမှာခရက်မှာလည်းဆုံးရှုံးဒေဇာတာနာမိတ်ဆွေမြတ်ခင်ဗျာအဲ့တော့ပြောကျင်တဲ့သဘောကပါလေဝါအမီလုစာလီဟာဒ်နမတ်တိအလ္လဒီနာအာမနုသူ့ရဲ့အီမန်သူ့ရဲ့အကီးသားတွေမှန်မယ်ဝါအမီလုစာလီဟာဒ်သူ့ရဲ့လုပ်ငန်းဆောင်တာတွေဟာစနတ်တော်နဲ့ကန့်ညီမယ်ဆိုရင်ဘတ်အဲ့နှစ်ချက်ရှိပြီဆိုလို့ရှိရင်သူဒီမပြတ်စည်းဘူးတဲ့တခါရှင်းဆက်ပြီးတော့ဗာမင်းရှိတယ်ဝါတဝါဆောင်ဘီလ်ဟက်ဝါတဝါဆောင်ဘီလ်ဟက်အဲ့တော့တဲ့လူတယောက်ကအဲ့ဒီအကီးသာယုံကြည်ချက်ရဲ့အပေါ်မှာမာမမမတ်နဲ့ရှိပဲပြီးတော့မိမိရဲ့လုပ်ငန်းစဉ်အမန်တွေကိုစွန့်နှက်နဲ့အညီရှိနေပြီဟိုကိုယ်တိုင်လည်းရှိတတ်ပြီဝတ်တဝါဆောင်တိုက်တွန်းလို့ဆိုတယ်ရှေးလူတွေရှေးလူလို့ရှေးလူတွေကိုတိုက်တွန်းလို့ဆိုတယ်ဘာနဲ့ပတ်သက်ပြီးတော့လဲအမတ်မိမိရဲ့အမတ်စွန့်နှက်တော့နဲ့ကန့်ညီဖို့မိမိရဲ့ဒီကိုကျင်တရားတွေမှန်မို့တနည်းပြောလို့ရှိရင်မိမိရဲ့အကီးသာတွေမှန်မို့နော်စစ်မှန်တဲ့အကြီးသားတွေနဲ့ပတ်သက်ပြီးတော့ရှင်းလူတွေကိုလည်းပါလေဒါဝတ်လုပ်တယ်တပ်ပလိကလုပ်တယ်ဖြန့်ချီတယ်အဲဒီလူတွေမပြတ်သေးဘူးတဲ့နောက်တစ်ခုထပ်တိုးလာတယ်ဝါတာဝါဆောင်ဘီလ်ဟပ်နော်ဟပ်ဆိုတော့ပါလေအမှန်ဟပ်ရဒိဋ္ဌိရပါလေအမှန်တရားဘလို့မှန်တရားလဲစစ်မှန်တဲ့အကြီးသားတွေကိုဖြန့်တယ်စစ်မှန်တဲ့အကြီးသားတွေတခါထပ်ပြီးတော့မှစနတ်တော်နဲ့အမှန်လူကိုတိုက်ညီအောင်ရှင်းလူတွေကိုပြောပြတယ်အဲ့ဒါဝတဝါဆောင်ဘီလ်ဟက်ကိုပြောတာဝတဝါဆောင်ဘီလ်ဟက်ဆိုတာဗာလဲစစ်မှန်တဲ့အကြီးသားနဲ့နော်အာမန်တွေကိုစွန့်တ်တော်နဲ့ကန့်ညီရဖို့အတွက်နော်ရှေးလူတွေကိုတပ်ပြင်းလုပ်တဲ့ဖြန့်ချီတဲ့သူတွေတဲ့အဲ့ဒီဖြန့်ချီတဲ့သူတွေမပြည့်စုံဘူးတခါတက်ပြီးနောက်တစ်ခုထပ်တွန်းလာတယ်ဝတဝါဆောင်ဘစ်ဆော့ဘရအဲ့လိုတပ်ပြင်းလုပ်တဲ့နေရာမှာအဲ့လိုတပ်ပြင်းလုပ်တဲ့နေရာမှာနော်တပ်ပြင်းလုပ်တဲ့တော်ဝတ်တုတ်တယ်ဖြန့်ချီတယ်စစ်မှန်တဲ့အကြီးသားတွေကိုပတ်ဝန်းကျင်ကိုဖြန့်ချီတယ်ကဘာကိုဖြန့်တယ်စစ်မှန်တဲ့ယုံကြည်ချက်တွေကိုဖြန့်တယ်စွန့်နှက်နဲ့မတိုက်ညီအောင်အမလ်တွေကိုပြင်ပေးတယ်အဲ့လိုပြင်ပေးရင်တော့ဘလို့မဆိုဒုက္ခတော့လာမှာမလားပါလာမှာပဲစတတ်မှုတော့လာမှာပဲဟမ်အကြီးသားကိုပြင်ဖို့အတွက်စ조사တယ်ဟိုလူကအကြီးသားမှာပါနေတာနှစ်နဲ့ချီနေပြီသူရဲ့မှန်ကန်အောင်စ조사နေတယ်ဒုက္ခတော့လာမှာပဲနော်ဒုက္ခတော့လာမှာပဲတခါထပ်ပြီးတော့ပရိရှင်းနော်စိတ်ဆင်းရဲမှုတွေတော့ရှိမှာပဲတပ်လစ်လုပ်တဲ့စိတ်ဆင်းရဲမှုတော့လာမှာပဲကိုပြောလို့ဖြစ်ချင်းမှလည်းဖြစ်မှာဟမ်တခါတလေကိုကပြောတာကဒီသူ့ကိုဒဲ့ပြောနေတာအဲ့ပြောတဲ့ဇာကအဲ့လူတွေဟေသာရမဖြစ်ဘဲနဲ့နောက်လူလည်းတွေ့လည်းဖြစ်ချင်းဖြစ်သွားသေးတယ်ကျွန်တော်ရဲ့နော်ဘာနီရဲ့တပ်လစ်ဖြစ်တဲ့ဟဇရတ်မောလာနာအီလီယာစ်ရဟမတ်ုလ္လာဟ်အလိုင်းသူရဲ့အဖြစ်ပြက်သူရဲ့အဖြစ်ပြက်လေးတစ်ခုကိုပြောပြحضرت مولانا الیاس رحمۃ اللہ علیہ گا بلو ปกปู่မျိုးလဲတော်တယ်လို့မိတ်ဆက်ဆရာအထူးမလို့သူရဲ့အဖြစ်ပြက်လေးကိုပြောပြတနေ့ حضرت مولانا الیاس رحمۃ اللہ علیہ گا တကက်ကုမ္ပဏီပိုင်ရှင်တထေးကြီးမွတ်စလင်နော်ပင်ကိုယ်တဲ့ကမွတ်စလင်နော်မွတ်စလင်တော့မဟုတ်သေးဘူးအဲ့တထေးကြီးကိုတပလစ်လုပ်ဒီနဲ့ပတ်သက်ပြီးတော့ပြောတယ်ပြောတယ်ပြောတယ်အဲ့တထေးကြီးကတုံ့တော့မလို့ជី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 မနာထောင်နေတယ်တုတ်တော့မလို့အာယုံမဆိုင်မလေးစားဆရာကြီးကတော့ပြောနေတယ်ပြောနေတယ်ပြောနေတယ်ဆရာကြီးပြောနေတယ်ဒါတော့ဆရာကြီးပြောနေတယ်တပ္ပိကဘသူ့ကိုပြောနေတာလဲဗျအဲ့ကော်မတီပိုင်ရှင်အဲ့တထေးကြီးတထေးကြီးကိုပြောနေတာတို့တော့တထေးကြီးအာယုံမဆိုင်တို့တော့တထေးကြီးရဲ့မလန့်မကန်းမှာသူ့ရဲ့အလုတ်သမားတယောက်ရှိတယ်အဲ့အလုတ်သမားကဟိန္ဒူမွတ်စလင်မဟုတ်ဘူးဟိန္ဒူအဲ့ဒီဟိန္ဒူကအဲ့ဒီဆရာကြီးပြောတဲ့စကားကိုဘူးဘူးအရှိရှိတိုင်းနားထောင်နားထောင်ရင်းနားထောင်ရင်းနဲ့ပြောနေတာကဆရာကြီးကအဲ့တထေးကြီးကိုအဲ့ဒီဒါဝတ်ရဲ့စကားပြောနေတာသို့တော့အဲ့ဒီစကားရဲ့ဒါဝတ်ရဲ့အစရကရှေ့ကခံတဲ့ဖက်ကနော်လေးလေးစားစားနဲ့မခံတော့အဲ့ဒီဖက်ကအဲ့ဒီတွေကနေပြန်ရှံပြီးတော့နော်မှောက်ပြီးတော့ဘယ်တဲကိုရောက်သွားလဲခန်းလေးကဟိန္ဒူသူတော်ဟဲ့ဟိန္ဒူအဲ့ဒီဟိန္ဒူရဲ့
နှလုံးသားတွေကိုအဲ့ဒီနဲ့အဆက်ရောက်သွားဟုတ်ပုဂ္ဂိုလ်တည်တည်ချာချာနားထောင်နားထောင်ပြီးသူ့စိတ်ထဲမှာတပါးပါးနဲ့အစ္စလာမ်ကိုလက်ခံခြင်းစိတ်ပေါ်လာတယ်။အစ္စလာမ်သာသနာကိုလည်းဝင်လာတယ်။အစ္စလာမ်သာသနာလည်းကိုဝင်လာပြီးတော့မှနော်အစ္စလာမ်မြတ်ပေါ်မှာမာမမမတ်ယက်တီလိုက်တယ်။အဲ့လိုမာမမမတ်ယက်တီလိုက်တယ်တဲ့။အဲ့လိုယက်တီလိုက်တော့သူ့မှာသားတွေမွေးတယ်။အဲ့သားတွေကိုကြောင်းထားတယ်။တကယ်ဒါရူအလုံးလိုကြောင်းမျိုးတွေမှာတကယ်အစ္စလာမ်ရဲ့နော်ကြီးမားတဲ့ចောင်းကြီးတွေအဲ့ဒီចောင်းကြီးတွေမှာထားလိုက်တဲ့မော်လီပြီးသွားတဲ့မုတ်တီဖြစ်သွားတဲ့သူ့ရဲ့သားတွေအဲ့ဒီမုတ်တီပြစ်သွားတဲ့ပြင်သူ့ရဲ့သားတယောက်နာမည်တော့မေ့သွားပြီမုတ်တီဖြစ်တဲ့ပြင်ကိုနော်နတ်တော်ရဲ့ចောင်းအုပ်ဖြစ်သွားအဲ့ဒီနတ်တော်ရဲ့ចောင်းအုပ်ဖြစ်သွားတဲ့အချိန်မှာအဲ့ဒီနတ်တော်ចောင်းအုပ်ဖြစ်တဲ့သူကမိမိရဲ့တပည့်တပန်းတွေကိုအဲ့ဒီဝတ်တရားကိုပြောပြအဲ့ဝကီယာကိုပြောပြတာတချိန်ကဟဇရတ်မောလနာအီလီယတ်ရဟမတူလာအလိုင်ကနော်ဒီနဲ့ပတ်သက်ပြီးတထင်းကြီးကိုပြောတဲ့ဇာတ်ကအဲ့ဒီဟင်ဒူကိုတဲ့အဲ့ဒီဟင်ဒူရဲ့အထဲကိုအဲ့ဒီဒီကအစရဖြစ်သွားတယ်ဘသူလဲတိလာတယ်အဲ့ဒါငါဖေလေးစားတဲ့တာနာမိတ်ဆွေများခင်ဗျာအလ္လာဟ်ဘလောလောယူလိုက်ရဲ့ကြည်ဒါကြောင့်ပြောတာနော်ဒီနဲ့ပတ်သက်ပြီးတော့မှတပည့်လုပ်တယ်ခဏနဲ့ပြောတဲ့အကြီးသားတွေမှန်အောင်တပည့်လုပ်တယ်တခါတစ်ခါကစွန့်တ်တော်နဲ့ကန့်ညီအောင်လူတွေကိုပေါင်းသွင်းပေးတယ်ပေါင်းထဲကိုထည့်ပေးတယ်အဲ့လိုထည့်ပေးရင်နော်ပရိရှာနီတွေပြဿနာတွေဖိတနာတွေဒါမှပဲအဲ့လိုလာလို့ရှိရင်ဘစ်ဆော့ပဲတိခံမယ်ဘာလို့မလဲဗျတိခံမယ်အဲ့လိုတိခံမယ်ဆိုလို့ရှိရင်တဲ့အဲ့လူတွေမပြတ်စည်းဘူးဒေသတဲ့တာနာမေဆွေများအဲ့တော့နံပါတ်1အရေးကြီးဆုံးကပါလေအကီဒါမှန်ဖို့လိုတယ်အကီဒါဘယ်ကနေစပြီးကျွန်တော်တို့မှန်အကီဒါဘယ်ကနေစပြီးမှန်မှာလဲကလေးဘဝအရွယ်ကလေးကအကီဒါမှန်ဖို့လိုတယ်ဒေသတဲ့တာနာမင်းစုများယနေ့တရုတ်နိုင်ငံမှာနော်ကိုရိုနာဗိုင်းရပ်စ်ဖြစ်နေတဲ့အဲ့ရဆအလိုက်အဇာဘအဲ့ရကြကျောင်းမှန်နေတော့အများကြီးမပြောတော့ကလေးတွေကိုဒီနဲ့ပတ်သက်ပြီးတင်ဖို့မပေးဘူးကလေးတွေကိုဒီနဲ့ပတ်သက်ပြီးတင်ွင့်မပေးဘူးသူကကွန်ပျူနစ်သွားတာကလေးတွေကိုဘယ်ချိန်မှဒီမောတင်ွင့်ပေးလဲသိလားဒီနဲ့ပတ်သက်ပြီးကိုရန်တင်ခြင်းနဲ့ဒီနဲ့ပတ်သက်ပြီးအကီဒါတင်ခြင်းနဲ့ဘယ်ချိန်တင်ရမှာလဲနော်အသက်18နှစ်ပြည့်မှတင်တယ်18နှစ်မပြည့်ခင်သူတို့ဘာလုပ်လဲဒီကလေးတွေကိုသူတို့ရဲ့ကွန်ပျူနစ်သွားတာတွေကိုအရင်ရိုက်ထည့်လိုက်ကွန်ပျူနစ်သွားတာတွေကိုအရင်ရိုက်ထည့်ပြီးဆိုမှ18နှစ်ပြည့်မှတင်တော့ဆိုတော့အလာလည်းမခံတော့ရစူလည်းမခံတော့ဘူးနော်မိမတန်ဝန်မသိတော့ဘူးဒီဘာမှမသိတော့ဘူးအဲ့ချင်းလက်မခံတော့ဘူးအဲ့လိုသူတို့ဝါဝါကိုရိုက်ထဲတယ်အဲ့လိုစနစ်ကျင်သုံးလားအဲ့လိုစနစ်ကျင်သုံးလားအလ်ဟမ်ဒူလလာကျွန်တော်တို့နိုင်ငံမှာအဲ့လိုအလာမလုပ်ဘူးအလ်ဟမ်ဒူလလာအများကြီးဖားကျွန်တော်တို့ငါးနှစ်ရွယ်ကလေးတယောက်ညာနေရောက်လာပြီငါးနှစ်ကနေစပြီးတော့ဒီကလေးကိုဒီနဲ့ပတ်သက်ပြီးတင်ပေးရအင်မတန်မှရည်ကြီးတယ်ခုကျွန်တော်ပြောတာ9မိနစ်ပို့ပြီးတော့ကျွန်တော်ပြောလိုက်အချိန်လေးကိုနော်မေတ္တာရက်ခံတာတခါချားပြောနေတာမဟုတ်ဘူးနေရာဒီကျောင်းပိတ်ရက်လေးရောက်လာပြီနွေရာသီကျောင်းပည့်ရလေးမှာမိမိရဲ့ရင်သွင်းငယ်တွေကိုဒီနဲ့ပတ်သက်ပြီးတော့မှနော်နွေရာသီကျောင်းပည့်ရလေးမှာအထူးတန်ဖိုးထားဖို့အတွက်ဒီမျက်ပညာရထည့်ပေးဖို့အတွက်ဒီအကီတာတွေဒီဆဟီအကီတာတွေမှန်ကန်မှုတွေအာမလ်တွေသူ့ရဲ့နှလုံးသားထဲမှာငငယ်တွေရောက်သွားဖို့အတွက်ကိုကျွန်တော်နိုင်ရတင်ပြအပြောချင်တာကပါဒီကလေးတွေကိုငငယ်တွေကနေပြီးတော့မှရိုက်ထည့်ဒီကလေးကငငယ်လေးတွေကနော်ရိုက်ထည့်ဆိုတာလက်နဲ့ရိုက်ထည့်ခိုင်းတာမဟုတ်ဘူးဒီကိုထည့်ခိုင်းတာနှလုံးသားထဲမှာနော်ဒီငုံနှလုံးသားထဲမှာထည့်ခိုင်းတာသူ့ရဲ့ယုံကြည်ချက်တွေအလ္လာဟ်ပါနဲ့ရစူလ်ပါနဲ့မိတ်ဆက်ပေးရတာငင်းငယ်လေးတွေကအဲ့လိုငင်းငယ်လေးတွေကနေပြီးတော့ငါးနှစ်အရွယ်ကနေ73နှစ်ကြားထဲမှာမိတ်ဆက်ထားရင်ဇင်တကီတစ်ခုလုံးဖြစ်တိုင်းတောင်ဖြစ်သွားဘယ်ဘဝရောက်ရောက်သူဒီပုံမှာမမမနဲ့ယက်တီနေလေးစားတဲ့တာနာမိတ်ဆွေများခင်ဗျာကျွန်တော်နိုင်ငံကိုဟိုအကာဒက်နော်ဒေယူဘန်ကနေပြီးတော့ဟာဇရတ်မောလနာယူဆုဆတ်ဒါမတ်ဘာကာဒ်မအလီယာရောက်လာအကြောင်းအရာတစ်ခုကိုတင်ပြမပြောလဲဆိုတော့လူတယောက်ကတဲ့ကလေးတယောက်က9နှစ်ကနေပြီးတော့မှ9နှစ်ကနေပြီးတော့10နှစ်9နှစ်အထိဂျားထဲမှာကလေးကတဲ့မိဘရဲ့ကြွန်မဲတဲ့ကလေးကမိဘရဲ့ကြွန်မဲခိုင်းတာအကုန်လုပ်တယ်မငင်းဘူးတဲ့ခိုင်းတာအကုန်လုပ်တယ်အဲ9နှစ်ကနေပြီးတော့13နှစ်ပတ်ဝန်းကျင်14နှစ်အရွယ်မရောက်ခင်ကိုလိုကန်လန်းအရွယ်အဲ့ဒီအချိန်ရောက်သွားရင်ဒီကလေးကတဲ့ခိုင်းတာအကုန်လုပ်ချင်လဲလုပ်မယ်မလုပ်ချင်လဲမလုပ်တခါတလေအိုးလုတ်ချင်းလည်းလုတ်လိုက်တယ်ဖတ်တော့ပြီအခါလေလုတ်တော့လုတ်တယ်ပါဇက်ကဝါစီဝါစီနဲ့သူဟိုလာမဟုတ်လားဗျတွေ့ရတယ်လေကိုမိသားစုကိုအတီဆုံးပဲတခါတဲ့အဲ့ကိုနှစ်တန်နေပြီးတော့73နှစ်ပတ်ချာတဲ့ကာလမှာတဲ့ဆရာမိဘခိုင်းတော့လုတ်ချင်းလည်းလုတ်မလုတ်ချင်းလည်းမလုတ်ဟိုဘက်ဒီဘက်သူတဝက်ကိုတဝက်ပိုင်သူတဝက်ကိုတဝက်သူ့ရဲ့ဘဝကိုသူတဝက်ကိုတဝက်ပိုင်
73 နှစ်အရွယ်ရောက်တဲ့အချိန်ဟိုဘက်ကျရင်သူ့ဘဝသူပဲတဲ့အရွယ်ရောက်သွားပြီဆိုတော့သူ့ဘဝသူပဲပိုင်တယ်အဲ့အချိန်မှာမိပါကခိုင်းရင်ဂယုတော်မဆိုင်တော့အဲ့တော့တဲ့အဲ့လိုဖြစ်နေတာတဲ့ဖြစ်လဲဖြစ်နေတာဟိုက်တာအဲ့တော့ဘာလုပ်ရမလဲတဲ့မိပါတဲ့နော်9နှစ်ကနေတိတ်9နှစ်ပတ်ဝန်းကျင်မိမိကလေးဟာမိမိရဲ့ကြုံဖြစ်တယ်လို့ဇင်းတကိခိုးကြီးဖြစ်သွားရင်လည်းဒီကလေးမိမိရဲ့ကလေးကြုံဖြစ်နေရမယ်အဲ့လိုဖြစ်ဖို့အတွက်အစ္စလာမ်သာသနာကခြားပြပြီးသားတယ်အဲ့ငါကလေးကိုနော်ဒီနဲ့ပတ်သက်ပြီးတော့9နှစ်ကနေပြီးတော့သူ့ကိုသရပီရလုပ်လိုက်9နှစ်ကနေပြီးတော့ဒီနည်းမှာထဲလိုက်ဒီညချောင်းနေမှာပို့လိုက်ဒီနည်းမသားဒီနည်းရတဲ့ကိုအဲ့မှာတင်လိုက်နော်မတက်ချောင်းကိုအဲ့မှာပို့လိုက်မတက်ချောင်းကိုပို့လိုက်ပြီးဆိုရင်အဲ့9နှစ်ကနေပြီးတော့73နှစ်မဟုတ်ဘူးအဘိုးကြီးဖြစ်သွားတယ်ဒီကလေးမိဘကိုတန်ဖိုးထား